အားလုံးပဲမင်္ဂလာပါကျွန်တော်နောက်ဆုံးဗီဒီယိုလေးကတော့ Lightning Runner and Compositing ဘိုင်းလေးပါLightning ကကျွန်တော်တို့လိုအပ်ပါတယ်ဘာလို့လိုရလဲဆိုရင်ကျွန်တော်တို့အပြင်မှာလည်းအရာဝတ္ထုတစ်ခုကိုမြင်ရဖို့အတွက်ကျွန်တော်တို့အလင်းလိုအပ်ပါတယ်အရာဝတ္ထုတစ်ခုကိုအလင်းရိုက်ခတ်တယ်အဲ့ရိုက်ခတ်တဲ့အလင်းကကျွန်တော်တို့မျက်လုံးပြန်လို့ကျွန်တော်တို့အဲ့အရာဝတ္ထုကိုမြင်ရတာပါဒါကြောင့်ကျွန်တော်တို့ Lightning ကလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ 3D wall ထဲမှာလည်း Lightning လိုအပ်ပါ Lightning မလို Lightning မရှိဘူး Lightning create မလုပ်ဘူးပေါ့ကျွန်တော် nature light ဖြစ်တဲ့ natural light ဖြစ်တဲ့ဒီ sun and sky မှာသုံးကျွန်တော်တခြား artificial light တွေပဲအသုံးပြုပေါ့ဘယ် light ကိုပဲအသုံးပြုကျွန်တော်တို့ light တစ်ခုခုကိုအသုံးပြုမှသာလေကျွန်တော်ဖန်တီးထားတဲ့ 3D wall ကြီးပဲဖြစ်ကျွန်တော်တို့ art wall ပဲဖြစ်အဲ့ဒါတွေအားလုံးမြင်နိုင်မှာဒါကြောင့် Lightning ကလိုအပ်ပါတယ်နောက်တစ်ခုက runner မှာ runner ကဘာလဲလို့ပြောရင်ကျွန်တော်ဒီပုံစံပေါ့ကျွန်တော်တို့ပထမအဆုံးပြတဲ့ model လေးတွေကျွန်တော်တို့ဆွဲလာခဲ့ပြီးတခြား range နဲ့ material တွေလောက်လာခဲ့ပြီးပြီးရင်လိုအပ်ရင်တော့ animation တွေထည့်တဲ့ effect တွေလောက်လာခဲ့ပြီး Lightning တွေတိဆောက်ပြီးဒါတွေအားလုံးက runner တော့မချသေးဘူးဒါပေမဲ့ runner ချဖို့အတွက်အစာပြိုးလာခဲ့တာကျွန်တော်ဒီလို runner ပြုလုပ်တဲ့အခါရောက်မှသာလဲ brain box ကနေအလင်းဝင်မယ်เนาะကျွန်တော်လောက်ထားတဲ့ material တွေ Lightning တွေ share တွေဒါတွေအားလုံးရအောင်ပါဒါတွေအကုန်လုံး runner နေပါဒီဘက်မှာကျွန်တော်တို့ modeling တွေချထားတယ်เนาะပြီးတော့ကျွန်တော်တို့လိုအပ်တဲ့ effects တွေဘာတွေထည့်ထားတယ် force တွေဘာတွေအကုန်လောက်ထားတယ်ဒီမျိုးဆက်ထားတာတွေတော့ compositing လို့ပြောလို့ရပါမယ်ကျွန်တော်ဒီမှာတွေ့တယ်ပေါ့ reflection တွေဘာတွေတကယ်ပုံမှန်ဖြစ်သွားတာတွေအကုန်လုံးက runner နေပါပြီးတော့ Lightning တွေတိဆောက်ထားတဲ့အပေါ်မှာကျွန်တော်တို့တွေဒီကောင်ကြီးကိုပေါ့ကျွန်တော်တို့ material တွေပေးလိုက်တယ်ဒီလိုလေးမြင်မှုအတွက် Lightning လောက်လိုက်တယ်တခြားရင်းကက်ရုံနဲ့ဒီအချိန်တွေတော့မရသေးပါဘူးကျွန်တော်အရှိမပြောခဲ့တာတော့ဒီပုံကနေဒီပုံပါတာတွေကျွန်တော်ဖျဲသီးမှာတော့ပါတယ်ဒါ runner ring ပြုလုပ်မှသာလေကျွန်တော်တို့ဒီကောင်ရတာကျွန်တော်ဒီအောက်တွေမှာလည်းနော် Lightning နေ runner ring တွေကသူတို့အတူတူပါပဲဆိုတော့ပြုလုပ်ပုံအတူတူတော့မဟုတ်ဘူးပေါ့ runner ring ပြီး Lightning ပြီးမှ runner ring တွေပြုလုပ်လို့ရတာcompositing မှာကျွန်တော်ဘာတွေပါမလဲဆိုကျွန်တော် green screen ကိုဖယ်ပြီးကျွန်တော်ဆွဲထားတဲ့ artwork တွေဘာတွေအကုန်လုံး create လုပ်တာပေါ့ပြီးရင်ဒီအနောက်ကbackground နဲ့အရှိရလူရဲ့ Lightning တွေပြန်ချိန်တာတွေပြီးရင်ကျွန်တော်တို့ဒီလို point လေးတွေပေါ့ဒီမှာဆိုဒီ point လေးတွေ track ပြီးတော့ဒီ background နဲ့ပြန်ညီအောင်လုပ်တာတွေ camera movement မှာ background နဲ့ရောအရှိရလူနဲ့ရောပြန်ညီအောင်လုပ်တာအကုန်လုံးက compositing နဲ့မှာပါဝင်ပါတယ်ပြီးရင်ကျွန်တော်တို့လူနဲ့ကျွန်တော်တို့ဆွဲထားတဲ့ model လေးကိုပြန်တွဲတာတွေသူ့ရဲ့ action တွေအားလုံးက compositing မှာပါပါတယ်ဒါက VFX ရဲ့နောက်ဆုံးအပိုင်းမှာကျွန်တော် CGI ရဲ့နောက်ဆုံးအပိုင်းလို့လည်းပြောလို့ရပါတယ်ဒါတွေပြီးသွားရင်တော့ကျွန်တော်ရရှိတာ clip တွေတစ်ခုချင်းစီကို video editing လုပ်ပြီးတော့ကျွန်တော်တို့ကြည့်ရှုနေတဲ့ video တွေရရှိပါနောက်တစ်ခုက motion capture ပါဒီထဲမှာကျွန်တော်မပါပါဘူး animation တွေထဲမှာ motion capture ဆိုတဲ့တစ်ခုပါပါတယ်ဆိုလိုချင်တာကဒီကောင်ရုပ်ပေါ်ကျွန်တော်တို့တွေလက်တွေလှုပ်တဲ့အခါသူ့ရဲ့ gain တွေဘာတွေမှာအများဆုံးသုံးတယ် motion capture ပါကျွန်တော်တစ်ချက်လောက်ရှာကြည့်လို့ရပါတယ်ဒီ Ireland Hollywood motion capture ဆိုပြီးရှာကြည့်ပါအမှကောင်မလေးတယောက်ပေါ့သူ challenge တွေလိုက်ပြီး accept လုပ်ထားတာတွေရှိပါတယ်သူတို့ရှိမှသွားပြီးလေ့လာကြည့်လို့ရပါတယ်ဒီနေ့ဗီဒီယိုကတော့ဒီမှာပြီးပါပြီကျွန်တော်ဒီနေ့ပြောပြပေးရတော့ Lightning နဲ့ runner နဲ့ compositing တွေအကြောင်းပါဒါပေမဲ့အရှိမပြောပြခဲ့တဲ့အားလုံးကတော့ CGI ရဲ့အသုံးပြုပုံတွေပါကျွန်တော်တို့အစဆုံးကြည့်ရှုပေးခဲ့တဲ့လူတွေအားလုံးကျေးဇူးတင်ပါတယ်